သိထားတယ်သူကဘာလဲတော့အဲ့ဒါသူ
ပြန်ထွက်လာမှန်တယ်တော့ရိတ်ကလည်းသူ့ရဲ့အတန်ကလည်းသူ့ရဲ့အဲ့ဒီနာနေနဲ့ပြန်လာကဲတဲ့ကသိရတဲ့အခါကျတော့အထက်ကလည်းဒီတိုင်းတန်တဲ့တော့သူပြေးလာမပြေးလာသူ့ကိုပြန်ပြီးတော့ဟိုကလည်းသိပေါက်တယ်သင်ပြီးနောက်ကဆင့်ပြီးတော့သိပေါက်တော့သူကဟိုလေအောက်လေအောက်ကလည်းအတန်ပြန်တဲ့ညတဲ့ဒီလိုကြာတော့လာဘုရားလာတဲ့ဒီနည်းကနေပေါ်ပေါ်လာဟောလိုက်တော့ဟောလိုက်ပါတော့ရေရည်ကြည့်တာတော့အဲရတယ်ကြည့်တာကြည့်အရေးကိုပါတယ်အတော့ဟုတ်ကဲ့အရေးကိုပါနေတယ်အဲ့ဒီနေပြီးသွားအဲ့လိုပါပဲမိမိတို့ဘောကမျက်စိကနေပြီးတော့ဟိုကြီးကြီးကျက်တာအဆင်းရဲတာပါလို့ပြီးတော့မျက်စိဆိုတဲ့ပတာအတိရတာဒီလိုနဲ့တကယ်သင်သားရှိမျက်စိပတာအတိရတာရှိတာဒီမျက်စိပတာအတိဆိုရင်တော့အပြင်ကအမိမိတော်ရအခုလိုတွေပဲလဲဝါဒါရောဒီအစင်းပုံစံတော့သင်ကြားကြည့်တာရှိတာရှိတာအဲ့ဒီအခုပေါင်းကြည့်တဲ့အခါမှာမိမိတို့စိတ်ကအာမယုရာဖြင့်ဒီရည်ရဲ့ပုံစံတွေဟာအစင်းနဲ့မျက်စိနဲ့လိုက်ပြီးတော့ဒီစိတ်ကိုလာခဲ့တဲ့အခါမြင်နေတဲ့စိတ်တွေကလောက်ကြပြီးတော့ဘာလို့လဲဆိုတော့မြင်ပြီးမှုဆိုတာပေါ့မြင်ပြီးမှုကတစ်ခါတည်းတစ်ခါပေါ်တာပြောက်ကြားပြီးမှုလည်းပဲတစ်ခါတည်းတစ်ခါကြည့်တစ်ခါပြောက်ပေါ်လာတော့အတန်ကြာရဲ့ရှိနေပြောက်ဒီတော့အဲ့ဒီကြားပြီးမှုလည်းမြင်တဲ့ကပေါ်တဲ့ကြားပြီးမှုတွေကြတော့ဒီဘက်ကအဆင်းနဲ့မျက်စိနဲ့ဉာဏ်ကပေါ်တဲ့မြင်ပြီးမှုတွေကြတော့မျက်စိနဲ့အဆင်းနဲ့အခုပေါင်းပြီးလို့ဖြစ်ပေါ်လာတဲ့အရေးကြီးပဲပါရတဲ့အရေးကြီးမျက်စိနဲ့အဆင်းကိုကြည့်တဲ့အခါမှာမြင်ပြီးမှုတွေပေါ့ဒီမျက်စိတွေဘာလို့ကြည့်ပါလဲမျက်စိကိုအမြင်ကြည့်တာဘာလို့ဆွဲနေပါလဲအဆင်းကိုဆွဲနေတယ်ဒါမှမဟုတ်အာရမနဲ့ဘုဒ္ဓမျက်စိကိုပြီးတော့မျက်စိကပေါ်ပါတယ်အသေးပိုင်းကိုဆွဲပြီးတော့အဲ့ဒီပေါ်မှာရုပ်လိုက်ကြတော့မျက်စိကပေါ်ဒီတော့မိမိတို့ရဲ့ဘောကစီးစိတ်ကလေးတွေပေါ်နေတာဘုရားတော်ရဲ့မျက်စိနဲ့အဆင်းဆိုတဲ့ရုပ်တစ်ခုပေါင်းလို့ရုပ်တစ်ခုတိုင်းတဲ့အခါကျတော့ဘာသိပေါ်လဲစီးစိတ်တွေပေါ်အဲ့ဒီစိတ်လေးတွေရုပ်နဲ့ရုပ်တစ်ခုပေါင်းရဲ့အရေးကြီးပဲပါရတဲ့အရေးပေါ်အတော့ဟုတ်တယ်မျက်စိကတော့အလုံးလိုက်ရှိသလားမသိဘူးအသင်းရတယ်လည်းအကောင်ကျတဲ့ကနေရှိသလားမသိဘူးမြင်ပြီးမှုကြတော့အဲ့လိုအကောင်ကျတဲ့ရှိသလားရှိတယ်ဒါပေမဲ့မြင်ပြီးမှုကတော့ပေါ်သားတော့ဟုတ်လားပေါ်တယ်ဒါပဲညာပဲဆိုပြီးတော့မြင်ပြီးတော့သိတယ်အဲ့တော့အကောင်ကျတဲ့ရတ္တခုရဲ့တကယ်မြင်ပြီးတဲ့အသင်းပါတယ်လည်းအမြဲတူရဲ့တကယ်သူတို့ကသူ့တိုင်းတိုင်းကိုပေါ်လာတဲ့အရေးတွေကိုပါလို့ဆိုတယ်မြင်ပြီးတယ်မြင်ပြီးတဲ့အကောင်တွေဟုတ်တယ်အကောင်တွေဟုတ်တယ်ပါလိမ့်မယ်အရေးကြီးတော့မှာပေါ့ဘုရားသူဒီမှန်ရှိမှဒီအရာနဲ့အာမှန်တယ်မှာသူ့ကိုပေါ်အဲ့တော့မှန်တယ်ကပေါ်တဲ့ပုံစံကြီးပြင်ပတာဆန္ဒလိုလားဆိုရင်မဟုတ်ဘူးဘုရားရဲ့ဒီလိုမှသိပါရဲ့ဒီလိုမျက်စိနားကောင်းကြတာကိုပုံရိပ်ပြီးမှန်တယ်ပေါ်လာတော့ပေါ်တယ်ပေါ်တော့မှန်တယ်ပေါ်တဲ့ပုံရိပ်ကြီးဒီမိခန္ဓာကိုလားလို့ပြောရင်မဟုတ်ဘူးအဲ့ဒါနဲ့ခန္ဓာကိုမကြည့်တော့ပါခန္ဓာကိုဆွဲပြီးဖြစ်ပေါ်လာတော့ပုံရိပ်ခန္ဓာကိုဆွဲပြီးဖြစ်ပေါ်လာတော့ပုံရိပ်အဲ့ဒီသဘောတရားနဲ့မျက်စိနဲ့အချင်းနဲ့တိုက်ခိုက်ပြီးတဲ့အခါဘာသိနေပေါ်လဲမြင်သိတဲ့ပေါ်မြင်သိတဲ့ဒီမျက်စိနဲ့အချင်းကိုတွဲပြီးဖြစ်ပေါ်လာတော့ဘာလို့လဲအရေးတကယ်တော့ညာအဲ့ဒီအရေးကြီးပြီးပေါ်ပြီးကြောက်သွားတဲ့ဆိုရင်အိတ်သာရှိပါပေါ်ပြီးတော့လည်းမကြောက်ပဲမြင်နေပြီဆိုရင်အဲ့ဒါကိုဥပါဒနဲ့ခန္ဓာလို့ပေါ့ဘာလို့လဲဥပါဒအရေးကြီး
ये को ऊपर है ना जो लो ये का ऊपर है ना जिससे माहौल ये को मारा तो ये मध्य मन तो है ऐसा वाला को है ऊपर है ना गुना सारे जो है ऊपर है ना ऊपर है ना ऐसा ये जो आना होगे हो तो जो आना होगे सी है ऐसा तो वो नहीं होती आजी ये ऐसे हमारे कोले निजी के को ऐसे कोले निजी के अकाउंट में आगे जाऊँगा तो ये ऐसे जाऊँगे तो हर कोई है तो ये जो है मारावे तो तत्वावे कौने हमारे यारे तो ऐसे लोग जिम्मेदार आओ बालों को है ऊपर ऐसी ऊपर है ना चीज़ ये बाबा चीज़ों तो आगे यार ऊपर है ना चीज़ ये लाभ दिया ये ऐसा हम लोग बात बोले तो आगे का ये क्या चीज़ों ऐसी ऊपर है ना ऐसा चीज़ों ऐसी खाने जो है ये यार हम लोग के खाना के बाद यारी अब ऊपर है ना ये बोला है बोले को तो ऊपर करना है हमारे यहाँ इन्हीं लोग है जो कौन ऊपर करना ऐसे ला क्यों ला रहे क्यों ओके को है बाहर आते हैं सोए आते हैं तो ये कहते हैं ओके की क्या होगा मतलब ये सी औसत ये बात ये चीज़ें वो लोग आगे भी जाते हैं तो这个在卡上有包括它的工业里面的叫什么？叫然后通过第一个这个作为一般的，也是现在年轻人这样嘛，我记得这些原来的这是说，所有的爱情的学习，对他也对他的记忆的记忆，什么记忆？这些东西。哎呦，无法在那看到的，我一个嘛，作为是有结果的玻璃啊。哎，无法在那看到嘛，都好了。无法在那看到的，很多都还有的。无法在那看到我自己有都还有的。无法在那看到别人的结果了的。无法在那看到嘛，我的东西把叫年龄的，是吧？你看地段的话，无法在那看到。先有呀，အဲ့လိုရှင်းပြီးတော့လည်းဥပါဒ်ရှိတော်ပုဂ္ဂိုလ်များသည်ယဟန္တာအဖြစ်နဲ့တော့ဘယ်အဖြစ်ရောက်လဲယဟန္တာအဖြစ်ကိုရောက်တော့ဒါလိုရေးရဲ့ຢာပဲဥပါဒ်ရှင်းသွားရင်အဲ့ဒါယဟန္တာအဲ့ဒီတော့ဒီပုံလေးကိုတွဲပြီးတော့ဖြစ်ပေါ်လာတဲ့ကိစ္စပါသရတော်ပြောခဲ့တဲ့သူ့ပုံလေးကိုသူပြန်ပြီးဆွဲပြီးသာသနာ့စစ်လာလို့ရတယ်။ဒီမရဏဘယ်တော့လာအရေးကိုပါခြင်းလို့လည်းအကောင်းဆုံးအကောင်းကြီးစိတ်ထဲမှာအကောင်းကြီးရဲ့စိတ်ကပြီးဆွဲလာတာဆွဲပါရဆွဲတာတယ်။အဲဒါတော့ပဲဘုရားပဲသိရမှာပဲဖြစ်ပြီးရမှာပဲဆိုတဲ့ဆွဲပါ။အဲဒီတော့ဒီပြန်လာတဲ့ဒုက္ခရောက်တယ်။ရှင်လေးဒီသူ့ရဲ့ကိုအကောင်းကြီးရဲ့အတွက်ဒီရတာမတရားမတရားမှာပြန်လာနေဩဝါဒကဘုရားပြုပါလေမတရားနဲ့ပဲပြန်လာသုံးတာအရေးကိုပေါင်းနေတဲ့အတွက်ဒီမှာအဲဒီတော့မတရားမှာပေါ်တဲ့အရေးမတရားမှာပေါ်တဲ့အရေးကိုအကောင်းကြီးနဲ့လုပ်တာတကယ်လို့သင်လိုက်တဲ့ရင်အဲဒီဘောကသိမှန်တဲ့ဘောကိုပြင်ရတယ်အရေးကိုပေါင်းနေသိမှန်တဲ့ဘောကိုဖြစ်နိုင်ပါတော့အကောင်းအပြင်မှာလည်းအထက်မှာပေါ်လာတာလေအဲ့ဒီရေးကြီးကိုအကောင်းမှာတော့ပြင်ထားတဲ့မှာနောက်ဆက်တဲ့ကြည့်ရတယ်ဖြစ်နိုင်ပါတော့မဖြစ်နိုင်အဲ့ဒီတဲ့ဒီအားဒီမိမိတို့ဟာတရားဥပဒေကိုကြည့်တဲ့အခါမှာလူတရားကိုကြည့်ရင်မျက်စိနဲ့မြင်ရဆင်းအရေးနဲ့မြင်ရတဲ့အခါ
အဲ့လိုသိရတဲ့အခါကျတော့သိရတဲ့အတိုင်းနဲ့ဒီလိုမှတ်တဲ့အတိုင်းနဲ့ဆွဲတာသိရမှတ်ဆွဲတာသိရကမှမြင်တော့သိရကနေပြီးတော့မြင်ပြီးတယ်မြင်တဲ့အတိုင်းသိရတဲ့အတိုင်းမှတ်တဲ့အခါကျတော့ဒီသဘောတရားတွေဟာဉာဏ်ထဲမှာရှိရတာမသိဘူးရှိမှတ်တာလို့အဲ့လိုမှတ်ပြီးတော့ဆွဲထားရင်ဒီခုနကရှိလို့မြင်ရတဲ့ပုံစံကကြောက်တာမပြောက်ဘူးမပြောက်တော့သဘာဝရဲ့ဉာဏ်နဲ့ကိုယ်ရဲ့မှာပေါ်နေလို့ပါအဲ့လိုပေါ်နေတာကိုသင်ညာဖြင့်ဆွဲပြီးယူထားဖို့ပေါ်လာတာလို့ဒီနေ့ပါတဲ့ဥပါဒနဲ့ဉာဏ်နဲ့မှတ်ပြီးတော့ပေါ်လာတယ်ကျန်တဲ့အပိုင်းတွေပါတော့ဉာဏ်ပါရင်တစ်ချက်ပါလို့ရတယ်တိတ်ပါရင်မှာတော့ဘယ်လိုဆိုင်ရလို့ပါလဲဆိုင်ရလို့ဆွဲပြီးပါတယ်ဘုရုပါဒနဲ့ခန္ဓာလည်းပါလို့ရတယ်အဲဒီတော့ဒါလုံးလေးသာသာလေးနဲ့အထက်ပြောတာမိမိတို့တစ်ချက်မှာဒါလုံးတရားကိုကြည်ပြီးတော့သိပြီးတော့အဲ့ဒီဟာကိုဆွဲထားတယ်ဆိုရင်အဲ့ဒါဘာလို့ခေါ်လဲဥပါဒနဲ့ခန္ဓာအဲ့ဒီဥပါဒနဲ့ခန္ဓာကြောင့်မိမိတို့အဖြစ်တဲ့ဒုက္ခရောက်နေတယ်ဥပါဒနဲ့ခန္ဓာရှိနေခြင်းအားဖြင့်ဒုက္ခရောက်တယ်အဲ့ဒီသူ့ရဲ့ကိုအောင်းဖြစ်တယ်အဲ့ဒီအောင်းကိုသင်ပြီးဆွဲနေတဲ့အတွက်ဒုက္ခရောက်တယ်ရှင်နေအားလည်းသူ့ရဲ့ကိုအောင်းနေတဲ့အတွက်ဒုက္ခရောက်ပြီးဒီပြည့်စည်ရတယ်အခုဒီလိုဒီလည်းမျက်စိကနေကြည့်လို့မျက်စိကိုပေါ်တဲ့အခါမှာဘာလေးပေါ်တယ်အရေးပေါ်အဲ့ဒီရေးကိုမိမိတို့ကဘာလို့လဲကောင်းလို့ပြီးတော့မထောက်ထားတယ်ဒီနေ့တော့ဖြစ်သွားတယ်ကောင်းတယ်ကြားတဲ့နာမည်လည်းဘာသာနာလည်းဆိုပြီးတော့အရေးကိုဘာလို့လဲကောင်းလို့လဲအနတ်တရားလည်းဘာနာညာလည်းဆိုမှတ်ပြီးတော့ဘာလို့လဲကောင်းတယ်လို့အသာရတာလည်းဒါသိသွားပြီးပါဘုရားတော့တော့တော်ကြီးရဲ့တော့တို့လည်းစိတ်ထဲမှာမှတ်ပြီးတော့အရေးတွေကိုမှတ်ပြီးပါလဲလာတယ်အကောင်းလို့အဲ့လိုအကောင်းမြတ်အောင်ဘုရားရဲ့ခန္ဓာကိုဘာလို့လဲဥပါဒနဲ့ခန္ဓာအဲ့ဒါကိုအနိစ္စလို့ဖြစ်တဲ့မိမိတို့အာသမီဝိသေသအာသေမျိုးအဲ့ဒါရဲ့မိမိတို့ရဲ့ဆက်တာပြီးတော့ဟောတာကတော့အာသေမိပဲဆိုပြီးသိတယ်မှာမှတ်ပြီးတော့ဆွဲထားတဲ့အခါမှာအာသမီကိုဘုရားမျက်စိချင်းမြင်ရတယ်သူ့စံကြားရတယ်ခန္ဓာကိုယ်ဖြစ်ပြီးပြီးတော့အဲ့လိုရတာတွေကိုသိတယ်မှတ်ပြီးတော့ကိုယ့်ရဲ့မှာအာသမီပုံစံပေါ်လာတော့အခြေဝေးလို့အာသမီကဝေးပြီးရောက်နေတယ်ကိုယ့်ရဲ့အာသမီပုံစံကတော့ပေါ်နေတာပေါ်နေတာပေါ်နေတယ်ဘုရားနဲ့ဒီလိုကံဆရာအာသမီတွေဒီနိုင်ငံမှာရှိတဲ့အားနဲ့ကြောင့်ဘုရားနာမှာတိုင်းဆရာတွေရဖြစ်ဖြစ်ပေါ်လာတယ်ဖြစ်ဖြစ်ခရီးရတဲ့ဖြစ်ဖြစ်အားလို့လူတွေသိတယ်ဆိုရင်ဘုရားတော်ကြီးရှင်ကပုံရိပ်ရပုံမှန်တဲ့ဆွေးရပုဂ္ဂိုလ်ပြောပါဠိတော်တော်ဒီဘဝဒုက္ခရဲ့လို့သာသိစိတ်ကူတာဟုတ်လားသူတဲ့ဘုံတိုင်းနဲ့နာတာကဲအာရမီကသူ့ခန္ဓာကိုယ်နဲ့သူခန္ဓာဥပဒေရတော်မှာဖြစ်တယ်ဥဒ္ဓမာဖြစ်တို့ရဲ့ဘုံတွေတွေမှာလာဖြစ်တယ်ဥဒ္ဓမာဘာလို့လာလဲဆိုတော့အရေးကိုပါလို့အာရမီအစ်စ်ဒီဩပါတိဒီရာလည်းဒီမဒီရာလည်းဒီကောင်းဒီဘုမတိတို့တော့သူ့ကိုဆွဲနေတာတဲ့ဘုံရည်ပါတဲ့ဗမာတိဘုဒ္ဓမာတိအာရမီကကိုယ်ကိုနေတဲ့တာဆိုတော့နေတဲ့ပါကိုယ်ရဲ့မှာရှိတဲ့ပါတဲ့ခန္ဓာကတော့တွေးရတယ်ရှင်မဒီဝါဒတိကိုအဲ့ဒီပုံလေးကပေါ်ပြီးကိုယ်ကိုနေတဲ့တာနေတဲ့တာနေတဲ့အဲ့ဒီတော့ဥပါဒနဲ့ခန္ဓာအရေးကိုအကောင်လို့ပါသမျှဘာဖြစ်လဲဒုက္ခရောက်တယ်ဒါကြောင့်ဒီဥပါဒနဲ့ခန္ဓာဒုက္ခဒီဥပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာလာပါပြီဒုက္ခသူတို့ကဒုက္ခဖြစ်နေတဲ့အခြေအနေဒီနေ့ရဲ့မှာဥပါဒနဲ့ခန္ဓာရှိရင်ဘာဖြစ်လဲဒုက္ခဖြစ်အဲ့ဒါကိုမြင်အောင်ကြည့်ပါဒုက္ခနဲ့ခန္ဓာကမြင်အောင်ကြည့်ရတယ်ရနောက်ပိုင်းမှာအာယုံနဲ့ဆိုင်ပါတယ်နော်
ဘာလို့လဲမြင်အောင်ကြည့်ပေါ်လာတဲ့အချိန်ကြီးမှာဒါကတော့ဥပါဒနဲ့ခန္ဓာပဲလို့ဘာလို့လဲပေါ်ပြီးဥပါဒနဲ့ခန္ဓာဆိုဒီမှာကအရေးကိုဘာလို့လဲအကောင်လို့တကယ်ရှိတာမရှိရုပ်ဝေဒနာဉာဏ်ဉာဏ်ဝိညာဉ်ဆိုတဲ့အမှန်တကယ်ရှိသောဘောဓိတရားတွေကိုသွဲယူပြီးတော့ပုံပေါ်လာတော့ခန္ဓာဥပါဒနဲ့အကောင်ရဲ့နဲ့တကယ်ရှိတာမရှိသို့တော့မိမိတို့ဒုက္ခမိမိတို့ဥပါဒနဲ့ခန္ဓာမြင်ရရှိရတဲ့ဒုက္ခဖြစ်လာလို့ဖြစ်တယ်ဒါပေမဲ့ဒီပါဠိအုပ်ရဲ့ဥပါဒနဲ့ဆက်သွယ်နေတဲ့ဥပါဒနဲ့ခန္ဓာနဲ့ဆက်သွယ်ဥပါဒနဲ့ခန္ဓာနဲ့ဆက်သွယ်ရောအာရုံကောင်းဖြစ်စေသို့ဖြစ်စေမိဘရဲ့ဉာဏ်ကဥပါဒနဲ့ခန္ဓာဒုက္ခရောက်နေတာရောက်နေတာရောက်နေတယ်ဉာဏ်ကဥပါဒနဲ့ခန္ဓာဒုက္ခရောက်ဘုရားပြုံးတော့ကြည်ညိုပြီးတော့သာတော်လေးတိုင်းနဲ့ဒီမှာဉာဏ်မှာပူလာလို့ဖြစ်လာတယ်ဖြစ်တယ်လူငယ်တွေနဲ့သူတို့ဆိုင်ရာသူတို့လိုလားတဲ့အာယုံတွေပေါ်သူတို့ဆွဲထားတာကြီးအဆွဲနဲ့ပုံပေါ်လာအဲ့ဒီပုံပေါ်လာတဲ့ဆွဲတွေကြီးတစ်ခါတော့အာယုံတွေရတော့ကောင်းပြီဖြစ်ဖြစ်သို့ပြီဖြစ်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 ရေထဲကသွားတဲ့ခန္ဓာတော့ဒုက္ခပြီးတစ်ခါသူ့ဘာသာသူဘာမှမရှိဘူးဒီဘက်မှာဒီထဲမှာပူလောင်ပြီးတော့ဒုက္ခတွေရောက်အဲ့ဒါရောက်တဲ့ပြီးတော့ဓာတ်တွေများဥပါဒနဲ့ဒုက္ခပြီးလို့ဘုဘုရားရှင်မှာရှင်းဝဲလို့မင်းနာလို့ကြားလို့ရတယ်ဘာလို့ဒီပါလဲရင်ဝဲတာပြီးတယ်ပေါ့ဘာလို့ဒီဝဲတာကြားပြီးရတယ်ဘုရားဝဲတာလားအဲ့ဒါတော့မတော့ဘူးမင်းနာတော့ဘာသာတော့တရားကြောက်အဲ့ဒါမဟုတ်ဘူးဘာသာလားဥပါဒနဲ့သူတို့ဒုက္ခရောက်တော့အဲ့ဒီဥပါဒနဲ့ခန္ဓာရှိနေတဲ့တို့ဒုက္ခရောက်တယ်ဥပါဒနဲ့ခန္ဓာမရှိရင်ဒုက္ခရောက်ပါလားမရောက်တော့ဥပါဒနဲ့ခန္ဓာကမြင်အောင်ကြည့်ရမယ်ဗျာမြင်အောင်ကြည့်ရမယ်ဗျာဥပါဒနဲ့ခန္ဓာရှိရင်မရှိတယ်ဒုက္ခရှိတယ်ဒုက္ခရှိဥပါဒနဲ့ခန္ဓာရှိရင်ဒုက္ခရှိတရားနဲ့ခန္ဓာတွေမှာခန္ဓာကိုယ်ဆိုင်ရာဒုက္ခရှိဖြစ်မှုပြည့်ဒုက္ခရှိရဲ့သို့တော်လည်းဒုက္ခနဲ့ခန္ဓာဖြင့်တွဲပြီးထားတဲ့အကျွဲမရှိတော့ကြောင့်သူတို့မှာဖြစ်ဒုက္ခမရှိဒီတော့စိတ်တိုင်းခန္ဓာမှာတွဲပြီးတော့ဒုက္ခရောက်နေရတယ်ဒီဥပါဒနဲ့ခန္ဓာကြောင့်သူ့ကြောင့်ပြောတာခက်ပြီးလည်းတရားဒုက္ခနာရှိခဲ့ဖြစ်ရှင်းလို့ရဥပါဒနဲ့ဒီဥပါဒနဲ့ခန္ဓာကဒုက္ခပြေးလို့ပဲဒီဘောလေးကိစ္စတွေမှာလည်းဒီဖြစ်လို့ခါရောက်နေတယ်။ဉာဏ်ရေးတို့ပြောတာရေးတို့အိမ်တော်ရေးတို့လူမှုရေးတို့ဘုရုသတိသားရေးတို့ပါလေအဲ့ဒီဥပါဒနဲ့ခန္ဓာကဒုက္ခပဲ။ဥပါဒနဲ့ခန္ဓာရှိနေတဲ့များဒုက္ခဖြစ်နေတယ်။ဒါကိုဉာဏ်အောင်ကြည့်ပါလား။ဒီဘောရေးကလည်းဒီလိုဟာအယောင်းဝယ်ဒါလေးအာရုံကြည့်တာဘုရားရဲ့ဘုရားရဲ့တော်ကြီးကြီးပြရတယ်တရားတရားအာယုကအာဟောမှာခြေခြေကအဲ့ဒီဘုရားကြီးကားတဲ့နေရာမှာပြီးတော်လာတယ်။အဲဒီတော်လာတဲ့ဘာနေလဲကအခုပြည်ပြည်တော်လာအဝေးကြီးမှာတော့ဘုလို့ရဖြစ်တယ်။ဒီနေရာကဘာသာရေးကဖြစ်နေတာတဲ့။ဘာသာရေးကဒုက္ခဖြစ်တယ်။ပြည်ပြည်တော်လာအဝေးကိုဟုတ်သလားမဟုတ်ဘူး။ဒါပေမဲ့အဲ့တို့ဓမ္မသံဃာတို့သိတော်နေတယ်အဲ့ဒီရေနဲ့ပညာမနာနဲ့တရားရှိရရှိအဲ့ဒါဘာသာနာရောရဲ့ဥပါဒနဲ့ဥပါဒနဲ့နာကြီးဒုက္ခလားဒုက္ခလားဆိုရင်ဒုက္ခအဲ့ဒါရှိနေတဲ့ဒုက္ခအဲဒီတော့ဥပါဒနဲ့နာကဒုက္ခပြီးမှတော့ဒီဒုက္ခကြီးဆိုတာတော့ဒီဥပါဒနဲ့နာဘယ်လိုများဖြစ်လာလဲအဲ့ဒီဘာလို့သိရဥပါဒနဲ့နာဖြစ်ပေါ်ပေါ်ကြတော့ပရိစ္ဆေသမုပ္ပါဒ်အနေနဲ့ကြည့်ရင်လည်းတွေ့ရတယ်။လေသာသမုပ္ပါဒ်နည်းနဲ့ကြည့်ရင်ပို့ပြီးတော့ပြီးရင်လေသာသမုပ္ပါဒ်နည်းမှာဘာပါလဲဆိုတော့တဏှာပြည့်ရာဥပါဒနာဥပါဒနာပြည့်ရာဓမ္မဘောလို့ပြီးတော့ဓမ္မဘောကိုပါတယ်။အဲဒီကဥပါဒနာကိုနားလည်ကြိုးစားအဲ့ဒါဥပါဒ
မျိုးလေးကဖြစ်ပေါ်လာတယ်အာဟုပါဒနာလို့ခေါ်တဲ့လူတွေလာတဲ့အရာပေါ့အသိဉာဏ်နဲ့ရတာတွေ့ကြည့်ကြအဲ့လိုမျိုးလေအာမျိုးအဲ့ဒီအာမျိုးမှာတွဲပြီးတော့အရေးကနေကောင်းပြီးပုံပေါ်လာတယ်အရေးကနေကောင်းပြီးပုံပေါ်လာတယ်အဲ့ဒါအာဟုပါဒနဲ့အာဟုပါဒနောက်တစ်ခါဒိဋ္ဌိပါဒဆိုတာအယူပြီးမှုပေါ့အာဒီပဲအားလည်းဘုရားတော်ပဲလက်ခံနေမှာပဲအမှားနဲ့ယူပြီးတော့ပုံပေါ်လာတယ်အဲ့ဒါကိုဒိဋ္ဌိပါဒအဲ့ဒါလိုအာဟုပါဒဒိဋ္ဌိပါဒတွေကထိတ်ကြပြီးတော့မိမိတို့ဒီထဲမှာရှိနေတော့အလေးအကျအားဖြင့်အစွဲပေါ်ပြီးတော့ဒီလာစုပါဒလေးဖြင့်ဘုခိုင်ရဒီမှာလည်းလုံးဝနေတာရှိတယ်ရှိအဲ့ဒီလုံးဝနေတာဒီယူလာတဲ့သူတို့အဲ့ဒီမျိုးတွေရဲ့စိတ်ထဲမှာရှိတယ်ရှိတာရှိသူတို့ခေါ်တာရိုးရာရည်ကြီးမှုပေါ့ဘာလို့လဲဒီရိုးရာရည်ကြီးမှုအဲ့ဒါအလေးအကျင့်ဖြစ်တယ်ဘာလို့ပြောရင်ဒီလာစုပါဒအကောင်းတဲ့ခြင်းတွေပေါ်နေနွားတွေကိုဆွေးနွေးလို့ရှိရင်အဲဒီခြင်းတွေမှာဆွဲရတယ်ဒီလိုလုပ်ပါတယ်အဲဒီဆွဲတွေကြောင့်လို့ဒီကကြည့်ကြည့်ပါနောက်ဆုံးအဲ့ဒါဘာလို့ပါတယ်အခိုင်အမာပါတယ်ခိုင်အမာတဲ့ပုဂ္ဂိုလ်ကိုအသက်ရှိတယ်အကောင်းတဲ့နဲ့ရှိတယ်မသေးဘူးအဲ့လိုဆွဲနေပါတယ်အဲ့လိုဆွဲနေတဲ့သဘောကိုအဲ့ဒါဘာလို့ပါတယ်အဲ့ဒါဘာလဲပုဂ္ဂိုလ်ကိုအကောင်းလို့ဆိုတာအိုင်ဝါတဲ့နေတဲ့အခါအတ္တဝါဒပါတယ်ဒီတော့အဲ့ဒီဥပါဒဏ်ဆိုတဲ့၄မျိုးပါလေအရေးကြီးတာပေါင်းဖြစ်တယ်အရေးကြီးတာပါလေပေါင်းဖြစ်တယ်ဥပမာဒီလိုပေါင်းနေမှာကိုယ်တည်ရဲ့ပေါင်းခြင်းအားရတော့ကိုကြိုက်တယ်ကိုယ်တည်ရဲ့ပေါင်းခြင်းအားရတော့ဘာဖြစ်လဲကိုကြိုက်ဘောဓိညာဘောဓိပေါင်းခြင်းပေါင်းလို့ဒီလိုက်နေလားဒီလိုက်နေပေါင်းလို့အောင်းလို့ပြင်တယ်။တရားဝင်ရသူ့ရဲ့ကြောင့်ပေါင်းလို့မလုပ်ရင်လည်းကောင်းတယ်။ဒါမှလည်းလည်းဒီရတဲ့သူ့ရဲ့မောင်းတော့ပေါင်းလို့ပြင်တယ်။သူတို့ပေါင်းလို့ဒါပဲ။ဒါနဲ့ဒီရရဲ့ကိုယ်ဉာဏ်ရတဲ့အတိုင်းသာအားလျော်တော့တွေ့ရမှာလို့ဘာလို့လဲဘာလို့လဲဆိုတော့ဘုရားလည်းသူ့ကြောင့်သူ့နဲ့သူ့ရဲ့ဉာဏ်ကြီးမနိုင်ရဒါလည်းသူတို့ရဲ့ဉာဏ်သာအားဖြင့်အားဖြင့်ဆိုရတယ်။ဟုတ်တယ်ရတယ်သူ့မှာရှိတဲ့ကိုကြီးရှိတယ်လို့ရင်းတော့နော်အတော့တော်ကြီးကလည်းပေါင်းတဲ့တိုင်းရှိတဲ့အားတွေကိုသူတို့ကအကောင်းနေတယ်ဆိုရတယ်။တရားဝင်ရတယ်သူတို့ကျေးဇူးပါတယ်တရားတို့သူတို့ဟုတ်တယ်လို့ဒါတွေပြောရတယ်။အဲ့တော့ဘောဝန်းကျင်အားလျော်စွာအကောင်းတွေကောင်းတယ်လို့ပြောရင်ရှိတာမရှိတာရှိတယ်အဲ့ဒီကောင်းတဲ့နေရာတွေနဲ့ဒီဆွဲတွေကနေဝင်တော့မျက်စိပေါက်တာတော့ကောင်းကြာတော့ခန္ဓာကိုယ်ပေါက်ဒီရနေဝင်တာပဲအောင်းထဲမှာရှိတဲ့အဖြစ်ကြီးတွေမျက်စိနဲ့ရှိရင်လားမမြင်ဘူးမြင်တယ်။ညာဝင်တဲ့သူသုံးဆောင်ဖြစ်ပြီးမျက်စိနဲ့မြင်ရအတ္တဝါဒလားကြောက်ပြောရဆိုတာနာဝါရီအားရအနတ်တဲ့ကလည်းသူတို့ဒီရနဲ့နဲ့ရအရိယတဲ့ကလည်းဒုက္ခနေတဲ့ခါရတော့ပြည့်စုံရရဒါဆိုလို့ရှိရင်အသိဉာဏ်နဲ့ရတာလည်းဘယ်ရတာလဲပေါက်ဝင်နေတာဒီတော့အာဟုပါဒနာလို့ခေါ်တဲ့ပစ္စည်းရောဒီကိုဆွဲတဲ့ဥပါဒဏ်ကြီးဘာဆွဲလဲလို့ပြောရင်ပေါက်ဝင်ဆွဲဘုရားရဲ့ဆိုင်ရာကိုကောင်းတယ်လို့သတ်မှတ်တာတော့လားအခုဒီအရောက်တဲ့လူတွေကိုဆရာဝန်သုံးပစ္စည်းတွေပြီးသူတို့လူတွေလားလို့ပြောတယ်။အဲ့ဒါလည်းရတယ်။အရောက်တဲ့အမားတွေကိုကြောင်ပစ္စည်းတွေဆရာဝန်တွေကိုအရောက်တဲ့အမားတွေဒီလိုတဲ့ပစ္စည်းတွေနဲ့ဒီနောက်တော့ပြီးသူတို့လူတွေလားလို့ပြောတယ်။မလို့အောင်းတဲ့အားရတာတို့ကကောင်းလို့သတ်မှတ်ထားတာတွေကသူတို့ရဲ့ဤတဲ့သူတို့ကောင်းလို့သတ်မှတ်တာအကောင်းလို့သတ်မှတ်ထားတဲ့သူတို့ရဲ့ကောင်းတဲ့ဤတဲ့သူတို့ဆွဲတာမဆွဲ
suelu. Dulu ni kita ni, tahu mau ini kita kau suelam suela, suela, luar punya suela kau ada ni, kamu ada ni. Luar punya suela kau ada ni, kamu ada. Kamu ada ni, ni video ni yang suela. Kalau kamu ada ni dia. Dulu ni saya jauh dari ni video ni dia kau ni. Ini kita buat ini dulu kau ni saya kau ni dalam beri kau ubah ini yang juga ada proses yang tidak ini proses yang lupa dari lupa itu kau ni kau ubah bagi lupa ayo ini juga yang itu boleh boleh ini yang itu boleh buat hari kau boleh jadi boleh ini mana jauh ni jauh ni Kenapa kau ini di balik ada? Upaya yang ada. Era ini upaya yang ada masih tak boleh. Lupa ada. Upaya yang ada ini tidak payah. Lupa ada. Kalau upaya yang ada sama ada juga dengan yang ada. Mereka pun ada juga ini. Nada. Ini upaya yang boleh diubah. Ini jauh lebih baik. Dulu dia tahu dia tidak ada bawa ni dia ada bawa yang ada itu tidak ada. Dulu dia jangan juga ada lima itu ini tidak ada. Dia story dia mana? Ada dia mana? Cuma ni mana? Orang ada ada kau ni ada itu. Jangan dia suai hari, buat, bawa ada boleh jadi buat, cuma ada buat. Cuma ada buat boleh kau, atau ni dia masih dia suai ada boleh buat. Tapi saya boleh, boleh cerai buat boleh kita. Ini jualan orang buat, telefon buat, dapat buat, orang yang buat, orang yang buat. Ada itu, kenapa ada? Kenapa ini? Ayo, ada ini arti, tu itu, jadi yang kau tidak lagi. Kita boleh berada, boleh berjaya, boleh berjaya. Boleh dulu malam hari, boleh jalan-jalan dan boleh. Ini kalau boleh kopi, ini kalau orang ada di bawah ni, bawah. Ia kalau ini apa boleh, bukan ni, jual boleh kopi. Kemudian kalau kita berjalan lagi tidak ada. Jika kalau ada menjadi kalau ni cuma. No, nanti kamu ini lihat, warna ini lagi. Kedua video populer, populer. Orang itu dia. Mari kita masih banyak orang itu kalau dia ada itu populer dia. Orang orang dia. No, jadi yang itu populer dia itu dia. Terus ini show ada. Memang terus ini boleh. Jangan buat itu. Iyo bawa kalau kita turun dari itu. Kalau kita yang jadi New boleh bawa ini punya boleh. Ada di kota lain kita. Mereka ni ada upaya. Ibu ini jual boleh, betul boleh jangan sebab. Kau ada apa? Memang. Elio, upaya sana, upaya dia dia. Kalau apa kau beri, kalau ada ini yang
every war, these were the land of the attention and the human religion or human and you are never allowed to be a you look at it, so now so I do want to go yes, he knows so well to my girl. And that's what you're getting on the other one to go down here. Ah, maybe I don't know yet. I'll look back at the people who do that. Those are me, Coco, Admi Media Pieni Mapieni Chene Alio Boda Turoma Piene didn't what in Yama. Go out and when Edilu Lokha Ha, Senhaji, Gogo Balokadale, a Kai Ama Lokada. I go Ganago Mamiera or Roma, Bazagaro Bion and Mamieva Uva, Dodo Name Uro Balole, Kaima Zegen. Adami de Goguname, Bone. Minua Badu Dadami. Badu Dadami, so we got Dadami de Boma, Guname, Kaima Zegen, Makaima Zegen. Kaima Zegen, Turogo, Masagen, I do like Zegen, Gona Bogoa. Magona Bogoa, I know you a Jemasiba, Majiba Mele do Dadami or Edilobe, Turo Namego. Naga Nebido, Droname, ya like Bido, low Zegen. I so any job me. Ubarane Kana Jaume, who allowed the poor Nija. Diro Ubarane Kanadi, a Swedish people are Bonye Ubaran Swedia Beneset on Bolale, Lige, Pawunjin Leve, Suedido, Bonye Jego, a cow in a Lojame, Pawunjin Ayarigo, Suebido. Now the Gari Yari Boma Tamatare, Nina Marigo Leve, a home man, Tin Bido, a UD Bido, Suebido, Pompo Jaume. A legend is Ziloba Miaro, a legend Pibido, a Swelly Neve, Pompo Jaume. A Kaima Ninet Habido Leve, Pompo Jaume. Ubaran Blaubolane. Legend. Eddie Ubaran Legega,
Sabe ya pian doing like dog, how pian pian musaya, a then yada bago swaying, Ruba, Ubara Nekana, Yoko Soebiro, Bompore, Yego, Gaulode, Ubara Nekana, Wedana, Kandamugo, Gaunte, Lobiro, Bompore, Ubara Nekana, Ninya, Madamugo, Gaunte, Lobi, Bompore, Ubara Nekana, Tenkara, Bubian Jaunemu, the body go, Swebu, Biro, Bompore, Ubara Nekana. Wayana, Dimugo, a swebu video, bone hore, Ubara Nekana, the Vivanabakila, Nava, the young Yesu Baranekana, Doka. Eri Ubara Nekana, Mandamiadi, Bade Sale, Doka Desa. Dashini the Miado, Doka, Jive, Lupia. Edido, Diniama, Bovido, Dia Home, the Laune Leve, Dashimbazan Nampe, the Lubabe, Bibi Bini Ubara Nekanaga, Mabo. Ubara Nekana Bibi Bimbo, Bayani Sala the Lede. Bayani Sala the Lesro, Bawaye, Sa, Oh, a Chini Riani Sa, Bido, Piangawa, Mimido Yenema, Shido, Bediari Gani Bido, Ubara Nekanago, Kissi the Lesro. Bawama, Muela Rea, Urbaduma, Yoge, Bane Sale, Bawani Gandika, Loba, So, Bawago Nitade, Tana. Beduwe pipi, a Juve pipi, a Kame pipi, no? Yesi the Pala pipi, Nadiva Mabara pipi, Balobo Nane, Muela. Eri Muela, I know, Pogo, Daily, Drubo, Nitadra, Nite. Era Nita Muha, do you name a Muirega, Oanaza, Nandarega, same win, video, Pala, look, Erago, Duo, no? Adawa, look for it. Adawa Pawago Nita Dredare Adawa Mulu, Pawatawa. Do you nema, say you, Babida. Yenema, a twin Dakanine, Babida. Eri Pawatawa, Pawago come into a Nita de, Abodia, Yenema, Shibida. Do Pawago do a count of Gare? Kedido, Di Pawatawa, Shide Kajaro, do go at the diamond Nivahu. Rajaro Gila, Recatero, Medi Nana Consapa, Media, Homian Dimine, a Senda Yadari, the Carduivian. Do it all, Eddie Yari, oh, knit a day, say. Mesina Minea, Manita Dale, knit the Omibari at Dimbeja, Pawanjin at Dimbejane, Eddie Yari Boma, knit that one. Diro Erlo knit the moose so that the body ale Genema, say when it Ramo in Eula, when it, Neche, Kamatoa look for it. Erilo Kama Bawarigo, Amamelo Yudhare. Kama Bawarigo, Amamelo Yudhare. Eri Yudhad Hamu Haleve, Genema, same way neither. Udaya Genema, Duro Haduro, Mia Duare, Yamame, Dakome. Era same way neither. Bawari Aleve Gobo, Globo Namebi, Akome, Yudhad Hare. Erilo Yusa Mane. The body Hale, Genema, say when they look, say Tema, say me when they look, data the wa. Erari, Ya Alongo, Amago, Amaya, Ludi, the Lazare, Madi. Amanzura Lebe, Balumia, neither less Rale, Madi. Arilo, Madimu Alebe, Genema, say when they all. Away Zadawa, Adawa, Limu, Sra, Pogo, Dadawari, Genema, sheep. Berea sheep, or one Yazwa, Sandrarea. Iboa Sasa Genle Sheet, Hovaria Le Sheet. Eddie Adawariga, Genema say when it Adawa, say Tema say when it Adawaria, Bago Mia Pandi Bezale. Papani Bezalero, Mesiani Gilide, a saint who do it Kama. Mesiani Gilide, a young saint of Mumu do it Kama, Kama Doaga, Jade. No? Do ye a pity and Nazarego, lay blight. A Pimisi Buddha a call. Away Zadoaga, Madion, whole night. Kamadoaga, Jai. Owadoaga leve, Eddie Hali Yao, you, Piao Yoda, Data Doale, Manegua. Edo, Yingwili the Kuma, Adoa Banaba, Leva Gani Bido, who are Winlade Ayo, Yingwin Ayo Lima, Adoa Leva Gani Bido. Oma Magoma Wu to the Bodiago, a county on to a lab like. Le Bido, D. Ayongo Dua, so you like that. Ayon Balu like so you like. Yenega say when it, the Bodia.
အဲ့တော့ဒီအာယုံကိုသူတို့ကတုပ်ယူထားလိုက်တယ်ဆွဲယူထားလိုက်တယ်အာသောက၄ပါးနဲ့ဟိုဘက်ကဖြစ်နေတဲ့အမှန်တရားကိုဖျောက်ပြီးတော့အမှားရဲ့သဘောကျစရာရဲ့ဒီဟာကိုဖြစ်စဉ်ဖြစ်ပေါ်နေအောင်ရဲ့နောက်တကထုတ်ကင်မှုရဲ့အယူမားအနေနဲ့ဒါကိုသိပြီးတော့ရင်ထဲမှာရှိနေဖို့အတွက်သူတို့ကလှည့်လိုက်အမှန်တကယ်ကမြင်ကွင်းတစ်ခုမှာမြင်ရတဲ့အာယုန်တွေသည်အဆင့်အာယုန်တွေသည်သဘာဝအချင်းကြည့်ရင်ဖောက်ပြန်ပြည့်စည်တတ်တဲ့သဘာဝရှိအဲ့ဒီဖောက်ပြန်ပြည့်စည်တဲ့သဘာဝမှာရှေ့တစ်ချက်တိုးလိုက်ရင်ဖြစ်ပြီးပြည့်တဲ့သဘာဝရှိဘယ်နှချက်ရှိလဲနှစ်ချက်အဲ့ဒီနှစ်ချက်ကိုတော့အာသဝတွေကမြင်ခွင့်ပေးသလားမပေးဘူးမိမိရင်ထဲမှာရှိနေတဲ့အာသဝကအဲ့ဒါကိုမြင်ခွင့်မပေးပဲခုနပြောခဲ့တဲ့ဒါကတော့အကောင်ပဲဖြစ်ပြဆိုတာလည်းမသိဟောပြန်ပြသိတတ်တဲ့သဘောကိုလည်းမသိဘာသဘောလဲအဝိဇ္ဇာသဘောအဲ့ဒါလို့မသိတဲ့အတွက်ကာမသဘောဒါလေးကတို့သဘောကျမှာပဲလို့သူကရင်ထဲမှာမြဲအောင်သူကစုပ်ယူလိုက်တာပေါ့စိတ်ဝင်နေတဲ့သဘောတရားအာသဝကစိတ်ရည်နဲ့တူတယ်အရက်နဲ့တူတယ်ဆိုတော့ဒါအရက်တောက်ထားတဲ့သူကမမှန်ကန်ကန်မမြင်သလိုပဲအကောင်းကိုဆိုအဆိုးကိုအကောင်းမြင်သလိုပဲအခုလည်းပဲဆင်းအာယုံကိုအဲ့ဒီအာသဝ၄ချက်ကစုပ်ယူလိုက်အမားကိုအမှန်ဖြစ်အောင်လှည့်ပြီးတော့စိတ်ထဲကိုပို့လိုက်တော့စိတ်ထဲမှာဒီတိုင်းနေသလားတဲ့နောက်ထပ်သဘောတရားတစ်ခုကဖမ်းချုပ်တာရှိသေးတယ်ခုနအာသဝကပို့လိုက်တဲ့အာယုံကိုတဏှာဘဝစတွေကနေပြီးတော့လူတိုင်းမှာဖြစ်ပေါ်နေတဲ့အလိုလောဘအဲ့ဒီတဏှာကအဲ့ဒီအာယုံကိုအတိအကျခုနအာသဝ၄ပါးကစုပ်ယူထားတဲ့အာယုံကိုမလုံနိုင်တော့အောင်သူကချုပ်လိုက်ရင်ထဲမှာဒီဝင်လာတဲ့အာယုံလေးကိုမလုံနိုင်တော့အောင်ချုပ်လိုက်ဒီတော့သူ့နဲ့ဆန့်ကျင်ဘက်ကိုနည်းနည်းပြန်ပြောမှအဓိပ္ပာယ်ပေါ်လိမ့်မယ်သူနဲ့ဆန့်ကျင်ဘက်ကမိမိတို့မြင်ကွင်းတစ်ခုမြင်တဲ့အခါမှာသိသိကြကြသတိထားကြည့်လိုက်တဲ့အခါမြင်ပြီးရင်ဘာဖြစ်သွားလဲပျောက်သွားမြင်သည့်စိတ်ကပေါ်ချင်းပျောက်သလားမပျောက်ဘူးလားပျောက်တယ်သို့တော့အခုအာသဝ၄ပါးကမြင်ကွင်းကိုအမားကိုအမှန်ဖြစ်အောင်သူကလှည့်ပြီးတော့စုပ်ယူထားလိုက်စုပ်ယူထားပြီးတော့တဏှာကနေပြန်ချုပ်တယ်တဏှာကအစည်းနဲ့တူတယ်လို့ပြောထားတယ်တဏှာမြောက်နေစေနဲ့တူတယ်လို့လည်းပြောထားတယ်အဲ့တော့တဏှာဒီခုနဝင်လာတဲ့အာယုံကိုမလုံနိုင်တော့အောင်သူကချုပ်အကောင်းအနေနဲ့ချုပ်တာရှိတယ်အဆိုးအနေနဲ့လည်းချုပ်တာရှိသို့တော့ဘာပဲဖြစ်ဖြစ်ကွာဒါကတော့ဒီအာယုံကိုခုနပုတ်အာသဝကနေစုပ်ထားတဲ့အာယုံလေးကိုတို့လက်ခံထားမှာပဲအခြေအနေအရပေါ့အဲ့တဏှာနေပြီးတော့အဲ့ဒါလိုဝင်လာတဲ့အာယုံကိုဖြစ်ပြက်ပျောက်သွားတာပျောက်သွားပြီမဲ့ तू ကမပျောက်အောင်ဖမ်းချုပ်ထားလိုက်တယ်တဏှာစေးနဲ့အလိုလောဘနဲ့ဆွဲပြီးတော့ရှည်လိုက်တဲ့အခါကျတော့ခုနပြောခဲ့တဲ့ဥပါဒံအဆင့်ရောက်တယ်ဥပါဒံကတဏှာဖမ်းချုပ်ထားတဲ့ပုံလေးကိုဒီအရိပ်ကလေးကိုအကောင်ဖြစ်အောင်ပုံဖော်တယ်ဒါကတော့ဗာလေးပဲညာလေးပဲကာမှုပါဒံအနေနဲ့ဒါကတော့အကောင်ဒိဋ္ဌုပါဒံအနေနဲ့ဒါကတော့တို့ဒီလိုမှတ်ထားခဲ့တယ်သီလပဋ္ဌုပါဒံအနေနဲ့တို့ဒါရိုးရာအစဉ်လားအတ္တဝါဒုပါဒံအနေနဲ့ဒီကောင်ဟာမပြောက်ဘူးခိုင်းနေတယ်မြဲနေတယ်ကောင်းနေတယ်အဲ့ဒါလိုပုံဖော်ပလိုက်တဲ့အခါကျတော့ဝင်လာတော့ကအရိပ်တွေဟာမျက်စိဘောကဝင်လာတဲ့အာယုံအရိပ်နမိတ်တွေမနောဒွါရစိတ်မှာပေါ်တဲ့အခါပေါ်ပြီးချင်းပျောက်သွားတာသို့တော်မပျောက်အောင်ပထမဦးဆုံးအာသဝကလှဲ့တယ်တဏှာကဖမ်းချုပ်တယ်ဥပါဒံကပုံဖော်တယ်ပုံဖော်လိုက်တော့အရိပ်လေးကဘာဖြစ်သွားလဲအကောင်ဖြစ်ရှင်ထဲမှာစွဲကြံခဲ့ဥပါဒံရဲ့ဖြစ်စဉ်မှာဥပါဒံတစ်ခုတည်းမဟုတ်ဘူးသူ့ကိုပန့်ပိုးအားပေးကူညီနေတော့ဘာတွေပါလဲအာသဝနဲ့တဏှာပါသေးတယ်အာသဝမှာအဓိကတော့အဝိဇ္ဇာကိုယူပါအဝိဇ္ဇာဆိုတော့မသိမှုပေါ့အာယုံကိုအာယုံမှန်းသိသလားမသိဘူးဖောက်ပြန်ပြည့်စည်တာကိုဖောက်ပြန်ပြည့်စည်တယ်လို့သိသလားမသိဘူးဖြစ်ပြသွားတာကိုဖြစ်ပြတယ်လို့သိသလားမသိဘူးအဲ့ဒါဖြစ်ပြတာကိုဖြစ်ပြတယ်လို့မသိဘဲနဲ့အာယုံကိုအာယုံလို့မသိဘဲနဲ့အာယုံမဟုတ်ပါဘူးကွာအဖြူနီအကြောင်ကြားအဝါအပြာပါသို့မဟုတ်ဒါဘာပဲညာပဲဘာကောင်ပဲညာကောင်ပဲဆိုပြီးတော့အမားအနေနဲ့သူကတုပ်ယူထားလိုက်အဲ့ဒါလို့အာတဝါကနေလှဲ့ပြီးတော့ဖန်တီးပေးလိုက်တဲ့အချက်ကိုတဏှာကဘာလုပ်လဲ
မလုံနိုင်အောင်ဖန်ချုပ်တာဒါလေးကိုမြဲအောင်တဏှာကနေချုပ်ထားလိုက်တိုးပြီးပြတ်သွားတဲ့အရာကိုရှေ့အောင်ဆွဲဆန့်လိုက်တဏှာရှေ့အောင်ဆွဲဆန့်လိုက်ပြီးတဲ့အခါကျတော့ဥပါဒံဟိုတုန်းကဆွဲခဲ့တဲ့အစွဲဘဝမှာငယ်စဉ်တောင်ကြီးကလေးဘဝတည်းကဆွဲခဲ့တဲ့အစွဲတွေကပုံဖော်တယ်ဒါကတော့အကောင်းပဲကာမှုပါဒံတို့ပတ်ဝန်းကျင်မှာရှိရမယ့်အရာဒိဋ္ဌုပါဒံလည်းပဲဟုတ်တယ်ဒီအမှားကိုအမှန်ဖြစ်အောင်ပုံဖော်တယ်သီလပတုပါဒံလည်းပဲအလေးကျင့်နေအပြင်ဒါဒလိထုံနှန်းစင်လာပဲဆိုပြီးတော့ပုံဖော်တယ်အတ္တဝါဒုပါဒံလည်းပဲအဲ့ဒီဖော်တဲ့ပုံလေးကိုအခိုင်အမာလုပ်ထားတယ်ဒီတော့ဥပါဒံနေအပြင်ရင်ထဲမှာပေါ်လာတဲ့အခါခုနတုန်းကမျက်စိပေါက်ကဝင်ပြီးတော့ဖြစ်ပြီးပြက်သွားပျောက်သွားတဲ့ရုပ်ပုံအသင်းတရံဟာဥပါဒณะခန္ဓာအဆင့်ရောက်လာတော့အကောင်ဖြစ်သလားမဖြစ်ဘူးလားဖြစ်နေတယ်အဲ့ဒီအကောင်ပျောက်သေးလားမပျောက်တော့ဘူးဘယ်တော့မှမပျောက်အခုမိမိတို့ဘဝမှာလူကြီးတွေအသက်တော်တော်ကြီးတဲ့သူတွေမျက်စိကလည်းတော်တော်မြင်ခဲ့ရနားကလည်းတော်တော်ကြားခဲ့ရနှာခေါင်းကလည်းပဲအနှမ်းအသက်တွေတော်တော်ကြုံခဲ့ရတယ်ခေတ်အမျိုးမျိုးကြုံခဲ့ရအဲ့ဒါတွေမှန်သမျှသူတို့အကုန်သိမ့်ပိုက်ထားတယ်မှတ်ထားတယ်အသက်ကြီးတော့တနည်းစားတယ်ဆိုသလိုပဲသူတို့ကတော်တော်များများသိကြတော်တော်များများသိကြသူတို့ရင်ထဲမှာဥပါဒဏ်တွေအများကြီးရှိအတွေ့အကြုံများတော့အစွဲရများသလားမများဘူးလားများတယ်တွေ့ကြုံတာများတယ်လေအဲ့ဒီဥပါဒณะခန္ဓာတွေကိုဘယ်နှခါများရှင်းခဲ့တယ်လဲဆိုတော့တစ်ခါမှမရှင်းတစ်ခါမှမရှင်းခဲ့တော့သူတို့ရင်ထဲမှာသူ့ပုံနေတာအရေးတရားနဲ့အကောင်ဖြစ်နေတာအကောင်တွေနဲသလားမနဲဘူးကြည့်ခဲ့ရတဲ့အခြေအနေတွေကနေအကောင်တွေအများကြီးဖြစ်ကြားခဲ့ရတဲ့စကားသံတွေကနေအကောင်တွေအများကြီးဖြစ်ဘာခန္ဓာတွေလဲဥပါဒณะခန္ဓာတွေအဲ့ဒီဥပါဒณะခန္ဓာလေးတွေဟာအကြောင်းအကျိုးတိုက်ဆိုင်လာရင်ပေါ်လာပြီးတော့ဒုက္ခပေးတော့တာအယူဆွဲဒုက္ခပေးတော့တာပဲအတွေ့အကြုံများလေမျက်စိအမြင်များလေနားအကြားများလေဥပါဒဏ်တွေဘာဖြစ်လေလဲပိုများလေပဲအဲဒီတော့ဥပါဒဏ်အကြောင်းပြောရတာခက်ပါတယ်ဒီဥပါဒဏ်ဖြစ်ပေါ်ဖို့အတွက်ဘယ်သူတွေကဝိုင်းဝန်းထားလဲအာတဝတွေတဏှာတွေအာတဝဆိုတဲ့အရာကပေါ်လာတဲ့အရာပျောက်သွားတာမပျောက်အောင်သူကဖမ်းဆုပ်ယူထားလိုက်စိတ်ဝင်သွားတဲ့စိတ်ထဲမှာသူကစိတ်ရင်နဲ့တူတော့အဲ့ဒီຢာကိုသူကစိတ်ဝင်အောင်ပျောက်သွားပေါ်ပြီးပျောက်တဲ့ကိစ္စကြီးမပျောက်အောင်သူကပထမဦးဆုံးစိတ်ထဲကနေစိတ်ထဲမှာစွဲအောင်သူကလှုပ်လိုက်အဲ့ဒီစွဲတာလေးကိုပဲမလုံနိုင်လောက်အောင်တဏှာကဖတ်ချုပ်ပြီးတူပြီးပြတ်တယ်ပြီးသားကိစ္စကိုရှေ့အောင်တဏှာကဆွဲဆန့်တဏှာကဆွဲဆန့်လို့ရောက်လာတဲ့အာယုံလေးကိုဘယ်ကပုံဖော်လဲဥပါဒံကတခါပုံဖော်အဲ့လိုပုံဖော်လိုက်တဲ့ဒီပိုင်းနဲ့ဘာခန္ဓာဖြစ်သွားလဲဥပါဒณะခန္ဓာဒီတော့ဥပါဒณะခန္ဓာကိုရှင်းဖို့အတွက်ဟိုးအာတဝါကနေစပြီးပြန်လှန်ရမယ်တဏှာဖယ်ရမယ်ဥပါဒံစွဲတွေဖြုတ်ရမယ်ဆိုတာအဲ့ဒီလမ်းကြောင်းသွားခြင်းလို့ဥပါဒံဖြစ်ပေါ်ပုံလေးကိုဥပါဒံနေခိုင်ခိုင်မာမာယက်တည်နေပုံလေးကိုဒါအခုပြောလိုက်တာပါအဲ့ဒီအကြောင်းအရာဟာဥပမာလေးတွေနဲ့ပေးပြီးပြောတော့မှထပ်ပြီးတော့ပေါ်လွင်မှာဒီတော့ဒါအချိန်ရလဲသိနေပြီနောက်တစ်ပတ်ကြာမှပဲဒီအကြောင်းကိုပြန်ဆက်ဒီတော့ဥပါဒณะခန္ဓာရေးကြီးပါတယ်ဥပါဒณะခန္ဓာဒုက္ခသည်အကြီးကျယ်ဆုံးသောဒုက္ခအဲ့ဒီဒုက္ခကမြင်အောင်ကြည့်ရမှာဥပါဒณะခန္ဓာမှန်သိရင်ဥပါဒณะခန္ဓာရှိပါတော့မလားမရှိတော့ပယ်ရမယ့်အထဲမှာဥပါဒณะခန္ဓာမပါဘူးပယ်ရမှာကဥပါဒณะခန္ဓာကိုဖြစ်ပေါ်စေသောသမုဒယသစ္စာတဏှာလောဘဆိုတာရှေ့တစ်ဆင့်တိုးသွားရင်တွေ့လိမ့်ဘုရားကဣဒံခောပါဏဘိက္ခုဒုက္ခသမုဒယံအရိယသစ္ဆံဆိုပြီးတော့ဆက်ဟောပါလေဦးမယ်အခုတော့မိမိတို့ဥပါဒณะခန္ဓာကိုသဘောပေါက်အောင်ကြိုးစားမြင်အောင်ကြည့်သူဒီကဒုက္ခပေးနေတဲ့အရာဒုက္ခကြီးပဲလို့သိရင်သူပျောက်သွားလိမ့်သူပျောက်ဖို့ရန်အတွက်ဘာကိုဖယ်ရမလဲဆိုတဲ့အပိုင်းကြီးသမုဒယသစ္စာပိုင်းကြတော့တွေ့လိမ့်မယ်အခုဥပါဒณะခန္ဓာပေါ်လာခြင်းရဲ့အကြောင်းလေးအထိုက်လျောက်ပြောခဲ့ပြီးပါပြီအာတဝရဲ့တဏှာရဲ့ကပူပေါင်းပြီးတော့ဘာကိုဖြစ်ပေါ်စေလဲဥပါဒณะခန္ဓာအရေးကိုအကောင်ဖြစ်အောင်ဝိုင်းပြီးဖန်တီးပေးကြတယ်သူတို့ကဝိုင်းဝန်းချုပ်နှောင်ပြီးတော့ပုံဖော်ပေးကြပုံဖော်ပေးတဲ့အတွက်ကြောင့်ပုံပေါ်လာခြင်းဒီဥပါဒณะခန္ဓာဆိုတာဒါလေးလည်းပဲမမေ့ပါစေနဲ့နော်ကိုယ်တဏ္ဍာမှာဖြစ်ပေါ်နေတဲ့ဥပါဒณะခန္ဓာတွေကိုဒါတွေကဥပါဒณะခန္ဓာပဲလို့ကွဲကွဲပြားပြားသိအောင်တတ်နိုင်သမျှကြိုးစားကြည့်ပါသူတို့ကသိရမယ်တရားလားမသိရမယ်တရားလားသိရမယ်တရား
တိရမယ့်အရာကိုမသိရင်ကိုဒုက္ခကိုမသိရင်ဒီဒုက္ခပယ်ဖို့မလွယ်ပါဘူးဒုက္ခဖြစ်စေကြောင်းကိုငြိမ်းဖို့မလွယ်ဘူးဒါကြောင့်မလို့ဥပါဒณะခန္ဓာကမဖြစ်မနေသိရမယ်တရားအဲ့ဒါနဲ့ပတ်သက်ပြီးတော့ဥပါဒณะခန္ဓာကိုမထိတတိနဲ့တို့ပြီးတော့နော်ဟိုပြောဒီပြောနဲ့ပြဿနာတွေဖြစ်သွားတာဥပါဒณะခန္ဓာကိုသေချာကြာနာမပြောနိုင်မဲနဲ့ရောင်တိရောင်ဝါနဲ့ဘာပယ်လို့ပယ်ရမှမသိဘာတိလို့သိရမှမသိနဲ့အဲ့ဒီအခြေအနေတွေဟာရှေ့ပိုင်းမှာဖြစ်ခဲ့တာတွေအများကြီးရှိပါတယ်ဒါကြောင့်မလို့ဒီဥပါဒณะခန္ဓာလေးလည်းပဲနောက်တစ်ပတ်ကျတော့တော်တော်ကြည်ကြည်စက်နံပြောဦးမှာအချိန်ရှိပြီဆိုတော့ဗုဒ္ဓသာသနာစီရန်ဒိဋ္ဌု၃ချိန်ဆုံးသကြရအောင်ဗုဒ္ဓသာသနာစီရန်ဒိဋ္ဌတုဗုဒ္ဓသာသနာစီရန်ဒိဋ္ဌတုဗုဒ္ဓသာသနာစီရန်ဒိဋ္ဌတုသာဓုသာဓုသာဓု